ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့ရွှေလင်းရုံဆိုတဲ့ဝတ္ထုဇာတ်လမ်း73ပါးကိုတင်ဆက်ပေးသွားကြမှာ၄ကဲအစီအစဉ်စလိုက်ရအောင်မိုးမြင့်တဲ့ပေတီတို့ဟာတင်းချန်ကုန်းအဝအထိပလိမများကိုလိုက်လံပို့ဆောင်ပေးပါတယ်ဒီအချိန်မှာစာပလိမယောင်ကခင်ဗျားတို့တို့အလွန်အရေးကြီးတဲ့သတင်းတစ်ခုကိုပြောခဲ့ဦးမယ်ပန်းကိုပွင့်ဖွဲ့ဟာရှမ်းပြည်နယ်ဝက်ဝံမြို့စုံဟာလိုင်ငူကြီးထဲမှာရှိနေကြတယ်။ဒီအချိန်ဟာပန်းကိုပွင့်ဖွဲ့ရဲ့အလွန်အရေးကြီးတဲ့အချိန်ကိုရောက်နေတယ်။သူတို့အဖွဲ့ရဲ့ခေါင်းဆောင်ဆန္ဒဒေဝီနဲ့ချုပ်ဟာလွန်ခဲ့တဲ့3နှစ်လောက်ကဆုံတွေ့ခဲ့ဘူးတယ်။အဲဒီတုန်းကသူနဲ့အလောင်းစားပြုတဲ့နေရာမှာချုပ်ရှုံးနေသွားခဲ့ဘူးတယ်။သူ့ကိုရှုံးနေခဲ့တဲ့အတွက်3နှစ်အတွင်းသူနဲ့ပတ်သက်တဲ့ကိစ္စတွေမှာဝင်မပါရဘူးလို့ကတိပြုခဲ့ရတယ်။ဒါကြောင့်ခင်ဗျားတို့ရဲ့ကိစ္စမှာချုပ်ဝင်မပါနိုင်တာစိတ်မကောင်းပါဘူး။ပန်းကိုပွင့်ခိုင်းကနေချဲကိုတော်လှန်တာလွယ်ရင်မကောင်းတဲ့အလုပ်ကိုလုပ်လို့မရှိပါဘူး။တိုင်းပြည်ကိုချစ်တဲ့သူတွေပါ။ဒါပေမဲ့တခါတရံတော့သူတို့ရဲ့လုပ်ရက်တွေဟာဥပဒေပေါင်းနဲ့လုကင်းသွားတာရှိတယ်။တိတ်မဆိုးဝါဘူးဆိုရင်တော့ကျုပ်တို့မျိုးလုံးမိတ်ပေးထားလို့ရပါတယ်။ခမည်းတော်လိုက်ရှာနေတဲ့မိဘုံပြန်စီးပြီးတော့ရောက်လာတဲ့ဆန္ဒဒီဝီဆိုတဲ့မိမဟာပန်းကိုပွင့်အဖွဲ့ရဲ့ခေါင်းဆောင်ဆန္ဒဒီဝီအစ်စ်မဟုတ်ဘူးဗျ။ဆန္ဒဒီဝီရဲ့ညာလက်ရုံးတစ်ဖက်ခန္ဓမားဆိုတဲ့မိန်းကလေးပဲဖြစ်တယ်။ဆန္ဒဒီဝီရဲ့ကျမကြီးအခြေအနေဟာအခုအချိန်မှာအလုံးပဲဆိုးွားတယ်လို့သိရတယ်။ခမရတို့ဆန္ဒဒီဝီနဲ့တွေ့ရင်ချုပ်ကသတင်းမေးတယ်လို့ပြောလိုက်ပါလို့မှာပါတယ်။ဒီနောက်မှာတော့ရွှေလင်းရုံတို့လူစိုးအဖွဲ့ကိုဖမ်းဆီးသွားတဲ့လော်ရီကားကြီးလည်းထိုနေရာမှာထွက်ခွာသွားပါတယ်။ပလိမ်များပြန်သွားတဲ့အခါမှာပေတီးကစားပလိမ်မယောင်ဆိုတဲ့စုံထောက်ကအကုန်လုံးသိနေရပဲဗျ။ချုပ်တို့ရဲ့လုပ်ရက်တွေအားလုံးကိုလည်းသူသိနေတယ်။ဒါကြောင့်လဲနိုင်ငံကျော်စုံထောက်တစ်ယောက်ဖြစ်နေတာပေါ့ဆိုပြီးအံဩတယ်ဟန်နဲ့ပြောတဲ့အခါမိုးမြင်ကလည်းဟုတ်ပါဗျာကျုပ်တို့မိဘုံပြန်စီးပြီးတော့လာတဲ့ဆန္ဒဒီဝီဆိုတဲ့မိမကိုရှာနေအောင်လဲသူသိတယ်မိဘုံပြန်စီးတဲ့မိမဆန္ဒဒီဝီအစ်စ်မဟုတ်ဘူးတဲ့ပန်းကိုပွင့်ဂိုင်းခေါင်းဆောင်ဆန္ဒဒီဝီဟာယောဂတစ်ခုကိုအပြင်းထန်ခံစားနေရတယ်ဆိုပဲမိဘုံပြန်စီးတဲ့မိမဟာကျုပ်မိတ်ဆွေလူကွာစာအဖိုးကြီးတောင်းရောက်စီရနေရမင်းသူစာအယုပ်လေးကိုငားရမ်းသွားတာကဆန္ဒဒီဝီနဲ့ပတ်သက်မှာပဲဒီအယုပ်လေးကိုအသုံးချပြီးတော့ဆန္ဒဒီဝီကိုစေကူတာတဲ့နေရာမှာသုံးလိမ့်မယ်လို့ထင်တယ်ဘာပဲဖြစ်ဖြစ်စားပလင်းမယောင်ဆိုတဲ့စုံထောက်ကိုကျုပ်တို့ကျေးဇူးတင်ရမယ်သူ့ရဲ့တရင်ကြောင့်သာရှမ်းပြည်နယ်ဝက်ဝံမြို့မှာရှိတဲ့ဆန္ဒဒီဝီတို့ရဲ့နေရာကိုသိရတာပဲလို့ပြောပါတယ်ဒီနောက်မှာတော့မိုးမီတို့လည်းရှမ်းပြည်နယ်ဝက်ဝံမြို့လေးကိုခရီးဆက်ခဲ့ကြပါတယ်မြို့ကိုရောက်တဲ့အခါညမောင်ကြီးတန်းစာပြုတ်နေပြီဖြစ်တာကြောင့်မြို့ထဲမှာရှိတဲ့ခေါက်ဆွဲဆိုင်လေးမှာဝင်ရောက်စားတော့ကြရင်းနဲ့ဒီဆိုင်လေးမှာညအိပ်ဖို့အတွက်ခွင်တောင်းပါတယ်ခေါက်ဆွဲဆိုင်ပိုင်ရှင်လင်မယားကလည်းသဘောကောင်းလာတာကြောင့်မိုးမီတို့အိပ်စက်ဖို့အတွက်နေရာများကိုပြုလုပ်ပေးပါတယ်။မိုးမီကလည်းဝုံဝုံမြို့စုံမှာရှိတဲ့လှိုင်ကိုကြီးအကြောင်းကိုဝင်းမြန်ပါတယ်။ဒီခါမှာဆိုင်ရှင်ယောက်ျားကဒီလှိုင်ကိုကြီးကဝုံဝုံမြို့နဲ့အတော်လမ်းနဲ့တောဆက်မှာရှိတယ်။ဟိုးရင်တော့ကတော့ဒီလှိုင်ကလူစိုးသမားတွေခိုးအောင်တယ်လို့သတင်းကြီးတယ်။နောက်တော့လေလူစိုးသမားတွေမရှိတော့ပါဘူး။တောလိုက်မုံစိုးတွေကလည်းဒီလှိုင်ကိုကြီးထဲမှာလာပြီးတော့အနားယူလေရှိတယ်။တောလိုက်မုံစိုးတွေစခန်းချတဲ့အရာကြီးပေါ့ဗျာ။ဒါနဲ့ခမရတို့နှစ်ယောက်ကဒီလိုင်ကူကြီးရဲ့အကြောင်းဘာဖြစ်လို့မေးရတာလဲလို့မေးတဲ့အခါမိုးမီကလည်းလိုင်ကူကြီးရဲ့အကြောင်းကိုအခြားသောမုံဆိုးများထံမှကြားဘူးနာဝရှိတာကြောင့်ဆက်စုပြီးတော့မေးမြန်းခြင်းများသာဖြစ်ကြောင်းပြောပါတယ်ဒီအခါဆိုင်ရှင်ယောက်ျားကလည်းဟုတ်တယ်ဗျဒီလိုင်ကူကြီးရဲ့တက်တန်းကတော့ရှင်းနှစ်ပေါင်းများစွာကလေးရပဲဒီလိုင်ကူကြီးရဲ့မှာလင်းတို့ငှက်တွေအများကြီးခိုးအောင်နေတယ်အေးဒါပေမဲ့ထူးဆန်းတာတကူကလွန်ခဲ့တဲ့တလပတ်ဝန်းကျင်လောက်ကလင်းတို့တွေကကျုပ်တို့ရဲ့ဝဝမျိုးတွေကိုရောက်လာကြတယ်လိုင်ကူကြီးတဲ့ဝင်ပြန်ကြတော့ဘူးဒါကြောင့်ကျုပ်တို့ရဲ့မြို့မှာအခုဆိုရင်လင်းတို့ငှက်တွေတအားပေါ်တာပဲလို့ပြောပါတယ်ဒီခါမိုးမြီတို့လည်းတယောက်မျက်နှာတယောက်ကြည့်ရင်းနဲ့လိုင်ကူကြီးရဲ့ထူးခြားမှုကိုမှတ်သားလိုက်ကြပါတယ်နောက်တနေ့ကိုရောက်တဲ့အခါဆိုင်ရှင်လင်မယားကိုနှုတ်ဆက်ပြီးတော့လိုင်ကူကြီးရှိရာကိုခရီးဆက်ခဲ့ပါတယ်ဝဝမျိုးကျော်လွန်ပြီးရဲ့နောက်တော်လန်အတိုင်းခရီးဆက်ရပြီးလမ်းမှာထင်းခွင်နေတဲ့သူများကိုမင်းမြန်ကလိုင်ကူကြီးရှိရာကိုတရွေ့ရွေ့သွားခဲ့ကြပါတယ်နေလေကိုရောက်တဲ့အခါသူတို့ရဲ့ခရီးလမ်းမှာမုတ်ဆိုးဖျံတူတဲ့လူတယောက်တွေ့ရတာကြောင့်လိုင်ကူရှိရာအရာကိုမေးမြန်းတော့မိုးမြင့်ရဲ့အမေကြောင့်မုတ်ဆိုးရဲ့မျက်နှာကွက်ခနဲပြက်ပြီးအလိုခမရတို့ကလိုင်ကူကြီးရှိရဲ့နေရာကိုသွားမလို့လားစေတနာကောင်းနဲ့ပြောရရင်တော့လိုင်ကူကြီးရှိရဲ့နေရာကိုသွားစေချင်ဘူးဒီလိုင်ကူကြီးမှာအခုထူးဆန်းတဲ့လူတွေရောက်နေတယ်သူတို့ရောက်တဲ့အချိန်အားစပြီးတော့ဒီကူကြီးရဲ့မှာနှစ်ပေါင်းများစွာနေခဲ့တဲ့လင်းတို့ငှက်တွေတော့မနေဝင်ဘူးအခုလိုင်ကူကြီးရဲ့လင်းတို့ငှက်တွေဟာဝုံဝုံမျိုးတွေကိုရောက်ကုန်ကြပြီ။ဒါဟာအတော့ကြောက်စရာကောင်းတဲ့အချက်ပဲ။ကျုပ်ကမုတ်ဆိုးတယောက်ပါ။အစွမ်းတတ္တိရှိပါလေ။
ลงเงี้ยเลยล่ะตัวของไลน์เนี่ยไลน์กูจีบเอาอยากได้ที่ข้าไลน์กูจีเรียนนี่ยังไม่ได้ช่อมอลลับบาร์เลยไม่เคยต้องอยากทัวร์เลยขมยารู้เวสนาจีบยาที่รู้ตัวของไลน์กูเรียนมาไม่มาลีไปรู้เรื่องวิโรชีได้มาเลยที่ไม่มาลีอ่ะนานาบาวารีไปพิลิเมียบยาเจ้าตัวมุสุริเลยอะคู่ตลอดไลน์กูจีบเอาเงี้ยมาช่อมอลลับบาร์เลยไม่เคยเรียนด้วยเนี่ยเลยไลน์กูจีเรียนมาเล่นโน่เลยมันนี่ด้วยล่ะที่ไม่มาลีจะไม่เอ็บยา คุณขมิ้นรู้ดีดันเสียสุดวัยไลน์กูจีโอยาวตัวเลยไหมถ้าพี่ไม่พิจารณาเนาะที่ไลน์กูจีโอช่างกูไม่รู้ตัวแบบยาลุสิเรน่าเนี่ยแชมป์อยู่บ่ายมูมีรู้อะไรมูสูน่าเสียบีโอใครจะจับยามารีตอนแรกตอนนี้ยามามูสูมีหน้าหนีเลยเต้ยเงี้ยเลยมาอารมณ์ห้องนั้นเนี่ยมูสูเวสามีเอาตัวยาละเจ้ามูมีอะไรเจ้าดูมูสูเอายังสั่งไล่ใจก็ไม่ทันเลยถ้าส่วนยังแป้งกูเป็นพ่อยาไม่มาเลยตั้งแต่ยาพี่ไม่รู้ไม่ทันรู้ล้อเสียเจ้าด
ရန်မှာချိတ်ထားတဲ့မုတ်ဆိုးများရဲ့ဟောင်းနှားနဲ့ဝန်ဆားများကိုယူပြီးတော့ဝတ်ဆင်ကြပါလိမ့်။ကံကောင်းထောက်မစွာနဲ့တဲအိမ်နိုင်ရန်မှာချိတ်ဆွဲထားတဲ့ဒူးလေးတစ်လက်ကိုလည်းတွေ့ရပါလိမ့်။ဒါကြောင့်ဒူးလေးနဲ့ပြစ်ဖို့မြားတဲ့များကိုပါယူဆောင်လာပြီးရှေ့ကိုခရီးဆက်ခဲ့ကြပါလိမ့်။အတန်းကြောင်ရှောင်းလန်းပြီးရနောက်တသွင်သွင်စီးစင်းနေတဲ့စမ်းချောင်းလေးကိုမြင်တွေ့ရပါလိမ့်။မိုးမြေတို့ကလည်းစမ်းချောင်းလေးရဲ့အတွင်းထဲမှာရေကိုခတ်ပြီးမျက်နှာသိကြတဲ့ခိုက်မှာစမ်းချောင်းရဲ့အထက်မှာမျောပါလာတဲ့ပန်းပွင့်လေးများကိုမြင်ရပါလိမ့်။ဒီခါပေတီးရလေးတန်းတီးတို့ ਨੇ ဆန်းချောင်းအထက်မှာလူရှိလိမ့်မယ်ကြဒီမှာပန်းပွင့်ကျွေးလေးတွေနဲ့အတူခေါင်းစည်းကြိုးလေးလည်းမျောပါလာတယ်ဘန်ကိုပွင့်အဖွဲရမိမတွေများလားမသိဘူးလို့ပြောတော့မိုးမြင့်နဲ့ပေတီးတို့လည်းသတိကြီးစွာထားပြီးတော့ဆန်းချောင်းအထက်ကိုတက်ခဲ့ကြပါတယ်အတန်မကြားရအောင်တရွေ့ရွေ့တန်ရင်နဲ့ဆန်းချောင်းတနေရာကိုရောက်တဲ့အခါမိန်းကလေးတဦးနဲ့တဦးနောက်ပြောင်ကြီးစဲတန်းရီမောတန်များကိုကြားရပါတယ်သူတို့လည်းကြောက်တုံးကြီးတုံးကိုကာကွယ်ပြုပြီးတော့ဆန်းချောင်းအတွင်းထဲမှာမြင်ဝင်းကိုကြည့်တဲ့အခါမိန်းကလေး၅ယောက်ရေချိုးနေကြအောင်တွေ့ရပါသည်ရေချိုးရင်းနဲ့တဦးနဲ့တဦးနောက်ပြောင်ရင်းပျော်ရွှင်လို့နေကြပါသည်ဒီခါမိုးမီတို့လည်းပန်းကိုပွဲမိန်းကလေးများရှိရာလှိုင်းကူကြီးနဲ့နီးကပ်လာကြအောင်သတိပြုမိပါသည်ဒါကြောင့်ရှေ့ဆက်ပြီးတော့သတိကြီးစွာထားကခရီးဆက်ကြရပါသည်တနေရာတို့ရောက်တဲ့အခါသစ်ပင်ကြီးတစ်ပင်ရဲ့နောက်ကွယ်မှာနေရောင်လက်ခနဲ့မြင်လိုက်ရတာကြောင့်နှစ်ယောက်စလုံးပုံကွယ်လိုက်ရပါသည်ဒီကတစ်ပင်အောင်မှာဓာတ်ကြိုင်နာတဲ့မိန်းကလေးနှစ်ယောက်တွေ့မြင်ရပြန်ပါလိမ့်။ဒါကြောင့်သူတို့လည်းတစ်ပင်ကိုရှောင်ပြီးတော့ခရီးဆက်ခဲ့ကြပြန်ပါလိမ့်။မိုးမြင့်နဲ့ပေသီးတို့ဟာခြုံမြောက်တိုးပြီးတော့တနေရာကိုရောက်တော့မြေကွက်လက်ကြီးကိုမြင်တွေ့ရပြီးအဲ့ဒီမြေကွက်လက်ကြီးကလမ်းကြည့်တဲ့အခါအလွန်ကြီးမားတဲ့လိုင်ကူကြီးတစ်လုံးကိုမြင်တွေ့ရပါလိမ့်။ဒီကမိုးမြင့်ကပေသီးရဲ့ပခုံးကိုနှိမ်ချလိုက်ပြီးတော့လိုင်ကူကြီးစီကိုတော့ရောက်ပြီဗျ။ကျုပ်တို့ပန်းကိုဝဲအဖွဲဝင်နေတဲ့အနီးဆုံးနေရာကိုရောက်နေပြီ။ဒီနေရာမှာပဲပုံခိုပြီးတော့အခြေအနေကိုစောင့်ကြည့်ရမယ်လို့ပြောပါတယ်။ဒီခိုက်မှာပဲရေချိုးရပြန်လာတဲ့ပန်းကိုပွင့်မိန်းကလေးများလည်းသူတို့ရဲ့အနီးမှာဖြတ်သွားပါတယ်။မိုးမြေတို့ကလည်းကိုယ်ရုပ်ပြီးတော့ခြုံပုတ်တွင်းထဲမှာပုံကွယ်နေကြပါတယ်။မိုးမြေကခြုံပုတ်တွင်းထဲမှာပုံကွယ်ရင်းနဲ့လှံကူအတွင်းထဲကိုချောင်းမြောင်းကြည့်တဲ့အခါအနီးနားမှာပန်းကိုပွင့်မိန်းကလေးများရှိနေကြအောင်တွေ့ရပါတယ်။မိန်းကလေးတွေအားလုံးကတော့ချောမောလှပတဲ့သူတွေရဲ့အသက်အရွယ်ကလည်းငငယ်လေးပဲရှိသေးတယ်။သူတို့အားလုံးကိုဘလို့လုပ်ပြီးတော့စနစ်တကျစူးစီးထားတာပါလဲလို့ပြောပါရည်။ဒီခိုက်မှာပဲသူတို့ရှိရာခြုံမုတ်ကိုပန်းကိုပွင့်အဖွဲမှမိန်းကလေးတယောက်ဥတီပြီးတော့ရှောက်လှမ်းလာတာကြောင့်နှစ်ယောက်စလုံးမျိုးလုံးပြူသွားကြပါရည်။ဒီခါပေသီးကအထိတ်တလန့်နဲ့ငါတို့မြင်သွားပြီထင်တယ်ကွ။ခြုံပုတ်ရှိရာကိုတန်းပြီးတော့ရှောက်လာတယ်လို့ပြောပါရည်။ဒါပေမဲ့မိုးမီကတော့မိန်းကလေးရဲ့အမူအရာကိုကြည့်ပြီးလေးတန်းတီးတို့နဲ့ကျုပ်တို့ခြုံထဲမှာပုံနေရလုံပါတယ်ဗျ။အလွယ်တကူမမြင်နိုင်ပါဘူးဒီမိမကဘာဖြစ်လို့ဒီနေရာကိုတန်းပြီးတော့ရှောက်လာရတာလဲလို့ရေရွတ်ပါတယ်ဒီခိုက်မှာပဲမိန်းကလေးကခြုံပုတ်ရှိကိုရောက်ရှိလာပါတယ်မိုးမြင့်နဲ့ပေသီးတို့လည်းမိန်းကလေးရဲ့အမူအရာကြောင့်ခြုံပုတ်ထဲကနေထွက်ပြေးဖို့အတွက်ကြံစည်ကြပါတယ်ဒါပေမဲ့မိန်းကလေးကတော့ခြုံပုတ်ထဲကိုတိုးဝင်လာပြီးမိုးမြင့်တို့ရဲ့အနီးမှာထိုင်ချလိုက်ပါတယ်ဒီလိုထိုင်ချရင်းနဲ့မိုးမြင့်နဲ့ပေသီးကိုမြင်တဲ့အခါအထိတ်တလန့်နဲ့အော်ဟစ်ဖို့အတွက်ပြင်လိုက်ပါတယ်ဒါပေမဲ့မိုးမြင့်ကအခြေအနေမဟန်တော့တာကြောင့်မိန်းကလေးရဲ့လေထန်အောင်လဝတ်ဆောင်နဲ့ခက်ဆက်ဆက်ခုတ်လိုက်ရာမိန်းကလေးကလည်းမေးမြောသွားပါရီဒီခါပေသီးလဲမိန်းကလေးရဲ့ကိုယ်ကိုခြုံမုတ်ထဲကိုဆွဲသွင်းပြီးတော့ငါတို့ရှိတဲ့နေရာကိုတန်းပြီးတော့ရှောက်လာတာရုပ်တရက်ဆိုတော့ထိတ်လန့်သွားတယ်ကွာတကယ်တော့ဒီမိန်းကလေးကိုကြည့်ရတာခြုံမုတ်ထဲမှာအပေါ်ပါသွားမလို့ထင်တယ်လို့ပြောပါရီဒီခါမိုးမီကလည်းကျုပ်တို့ပန်းကိုပွေးဖွဲရမိန်းကလေးတယောက်တက်ခတ်လိုက်ပြီးရှောင်းပုံးနေလို့မဖြစ်တော့ဘူးရှေ့တိုးမှဖြစ်တော့မယ်လို့ပြောလိုက်ရာပေသီးကလည်းခေါင်းကြီးထောက်ခံပြီးတော့လှိုင်ကူကြီးရဲ့အနီးကိုတိတ်တဆိတ်တိုးကပ်သွားပါသည်။
ลังกูว่าเอาเด็กค่ะอาม่าเอ๋ยจ่ายเนี่ยมาในยอดตาปงคู่เลยจ้าบารีที่ลูกมีปงคู่เนี่ยจ้าเสียมาปังกูเป็นพ่อมาเมงลี่เนี่ยอาม่าเอ๋ยเสียอุดิชาวนาบีมูมีรูปปงคู่เนี่ยเจ้าต้องยิบออกมาทันจ้าบารีมูมีรูอะไรทุกคนยิ่งเล่นลมกันไหมเมงลี่เนี่ยกูภาษาเป็นบีโร่เจ้าต้องเอาสวยชาลัยบารีเมงลี่เนี่ยไม่มีอะไรค่ะมาเป็นที่เบลเล่บีโร่ที่เมงลี่เนี่ยลูกโซ่เรียมหูฟูบีอ่ะตัวเราเจ้าดูตั้งยามาพี่แม่ลูกบ
Mengalih soin, cakap alur utanya abis dah bah. Turu memioni ane teriak lain. Karena aku mah daya syaji nak tui bah mahu hulup jawari. Mumi lo le, mengalih na uo takai bide ka. Lain gue tuan bah cingka jawari. Di ka lain gue tuan bah mah. Jauh ni mikuala jisih jauh dia bari. Sisa biro tua jie ka, dalam yang sangat kuat dia bari. Adi dalam mama, mama dia ular yang ni bari. Adi mama aro, bangku pun kaya kang sao, sana dia wisu le mama bersih bari me. Tapi, cakup ye dunia ma, lu dia aku jauh ni dalam nak jauh dia bari. Bedi ale tolu mian ni ka, alu me anu biro. Hah? Cakup le uau mama la. ปรากฏว่าบิดอปังกูเป็นใครไม่มาเลยพันเชือกทาราเขียนอะไรลงไม่ได้ยามูมี่อะไรทอลู่จีบิดอในบางวันที่ลูกอ่ะขมย้ายอุลีอู่อ่ะมังสุราติชารุล่ะเจ้าเทนอ่ะขมย้ายไปเสด็จมาเราจีอุลอบาพี่แม่เทนเอลูกเปล่าเลยยาปีดีอะไรลงไม่เที่ยงตัวไปเลยเจ้าไปเฮ้ยล่ะเอี้ยบ้าเจ้าไปมีอะไรไม่ได้บุลูกเปล่าหรอมูมี่อะไรเฮ้ยไหนเนี่ยบ้าปังกูเป็นใครอ่ะขมย้ายรูปเปล่าตัวเอเยเชนซี่แม่สุย ลูกยังมาจีช่วยเลี้ยงพันสิทาระก็ขมย้ายเอพิมเขาไปอุลีเว็บเพลย์เมสเตอร์เอซามีไหนเนี่ยเจ้าเทนอ่ะตัวเดียวพันนาระตมาร์โรจีอุลอบาเพลย์เมทเน่ปูบิโรติชาตัวอังลูอาเชียวตัวบิโรจีจายาอังลูเจ้าบารีที่ขับไปดีอะไรอาเชียน่าเอาตัวบิโรจีบีเอค่ะเขาเดี๋ยวกูมุมีขมย้ายเบลเลยได้เจ้าเพย์พันแค่นายารีปังกูเป็นใครไม่มาเลยเจ้าสูนิบาระเจ้าเพย์ลูมิวตัวเราเก่าเสียสิอาจิโอรามะ เปลี่ยนไปส่วนในชาวบิลล์เปล่าบารีที่ข้ามมีอะไรแต่เปลี่ยนชาวบิลล์ตัวเขาสาวเหี้ยแต่อันนี้ก็ตัวลิสโซ่ยังบิลล์ขมย้าเพียวเดินทางมาพันสิบสี่กูใครน่าเพลย์เมลูเปล่าบารีมูมีอะไรที่ลูกเปล่าส่วนในแรงกูว่ามีลงกระซ่าจีเรียค่ะแต่ลงยังสองสิบมาช่วยกันแล้วเนี่ยเดินอะไรยังไม่ดูใจเลยด้วยบารีฮะหัวมาเลยเจ้าเอ๋ยไม่สวยลูกว่าซาจิโตยังเอ๋ยยังไม่ดูใจเลยเว้ย ที่เจ้าเลี้ยวเจ้าทับบงในมามีบุเร่แป้งกูเป็นข้าวสาวเอ๋ตลอดยังสองที่ก็ช่วยกันแล้วบ่มาอ่ะตีชาจีจีฉันไม่ดูใจเลยรู้อยากวิลล์เปล่าบารีที่ข้าไปดีอะไรหัวมาบ้าเจ้าเพียวเช่าหนาวนายเนียน้ำมาเลยมีโอจีตลอดเอาการมีเดทโทรได้มีโอเรมาเลยอ่ะพูดแต่เสียงเสียงเลยสิแม่เทนเอลูแต่ยังต้องมาเช่าชาบารีที่ใครมาเว้แป้งกูเป็นพ่อมาไม่มาดีอย่าว่าตลอดยังสองที่มาเลี้ยงนี่เลย ตัวเองข้างสาวสนาเดวีตเข้ามาหนีอยู่ตัวอย่างจิ๋วในบารีอะไรไม่มาหรอกปังกูเป็นใครเหตุจุดเดียวข้างสาวแค่หน้ามาสุดเลยไม่มาใช่บารีสนาเดวีอยู่ขยุนาแต่เห็นเหตุตัวชอบมีเอาสันต์สิ่งจีนในบารีที่ใครมาเว้นเอาแต่พ่อเว้ยไม่เงินเลยต้องยังก้าช่วยยังติดอะไรตลอดอยู่สองหลังก้าตัวสันนี่เดไม่มาหนีมาจะได้อะไรบารีช่วยยังติดอะไรมาช่วยอะไรไม่เอาทบีสนาเดวีเอ๋กูแค่หน้าตายาทุ่งใส่ไปในบารี ที่เราไม่รู้จู่ๆเนี่ยต้องนำขนาดใหญ่ต้องมาเราจีอุลอบายนี่เอาเช่าลาวีที่ไม่อุลอบาเสียงฮาต้องมาเราเดียวเพียงนี้วิโรถ้าเราเดาเจนาร์เดียวเข้ามาลายละจะมาเราอย่างตะเคียนมาฮะเอ็มแต่ใส่ตัวบ่ทำมีมีเดไม่มาเดียวบ่ลูดารีอาลอยอาตาโอเกเดโมดวยจูซากเร่แต่ยังดารีอยู่เนื้อเสื้อที่มีอะไรยังนี่ก้าวไปเร่เสียงน้องบารีดูเร็วกุญย์ไปเร่ที่ลูมิโอตะเคียนมาสิมากูจงสู้อันนี้นะแค่ลูเรศัยพี่สิเร่ วิโรปังกูเป็นพ่อเลยพ่อบีเอ็งก็เลยสู้ยาวต้องหลังเงี้ยเลยแต่เขม่าเอซีมาเจ้าเอ็งก็เลยสู้ยาฮะไปดูข้าบิวมิวจังด้วยนี่แกยารีที่โลลูมิวบอกมาเสียงเสด็จมาเราจะเอาเชื้อวิโรชันยูพ่อยาตละเสียงจะอุดิตัวตมิเลวจะมาเราพ่อยาปังกูเป็นพ่อเวมูดว่าเสียงเต็งด้วยแกละแม่เนี่ยทำไมเสียงตมิเลียฮะแต่ไม่ดีตัวเราเลิกเขียนละวะเนี่ยเชื่อเราลอยดีอยู่ต้องหลังเงี้ยจะส่งเงี้ยละเสียงคงไม่รู้ละ ที่ด้วยจะมาดูอย่างตะเคียนมาเอาฉันยังไม่ไปบ้านเลยสิตะเคียนมาด้วยรู้ว่าเด็กสันกุนอยู่ภายในตัวกับพ่อว่ามาเช่นเดียวเท่าไหร่สิวะเลยตะเคียนมาเอ๋ยจะก้าวกู้ตาบูด้วยสันกุนเสียเสียวตายาไม่สนเสียงเสียแต่สามคนในสิ่งอุตส่าห์อยู่ไปบ้านไม่รู้จะมาไหม
Tika sedemar roji ulo pahale, kau kaya biro. Di mana ingli? Juga sedemar roti apa? Kami ada upaya. Juga tahu di dua tempat ini pada biro siapa upaya kita mana? Tapi mana kucai malo? Juga sega terlalu di maju nyau. Menu ya kau sah sana tahu yule. Tu kan saya ada wina ni, tetapi biar kini lulus ini nasi de. Tapi mana kapal mama siapa sah pun pilih sana guni ya? Juga si mama si lor ubi. Di sini ha, tujuh bahaya kau yuzin kaya le. Di dua jauh le lumayan nampak dan apa sih ni? Kamiaru ya sana deh wujud kemau bezi ya. Sana gua ni, cuma macam siapa bulu biar lo. Kena mala kau kapi. Apa sih naiu? Apa sih naiu? Sih yang nyu yang sah, ada uji bala, udah ba. Sih mah, tamaru dia yang sejuta macam siu. Kemala di tengah lekaya ke ramu. Nezah di dalam sih de. Senyum nampak keli dia ku, emas dah sebien le pinggul dekah kaila de. Tak kemar le, keli ngai dua kayu na telung lu, di tengah lu piang juga lah we. Tuduh bahadua solo ane nak kengai lu, di tengah ya ge lah. Dah cakap senyum yang jauh yang sariu, mesti bijak. Tak kemar ya tau kebi ba. Cuma nunjuk dalam mari. Tak kemar dah tak senyum yang mesuin. Cuma lu ya poya senyum dua pampas lu piang lu bila melu dalam mari. Di kah sesi aji ulo bahale. Kadang memanggilnya, menurut cakap beliau ni sekarang mah, lama kena cara aku. Cakap sedih bawa dia di dalam tempat orang yang mahu. Cakap sih mah, syurga wujud aku, biar dia kena sana yang ada luna kami. Cakap sih mah kubeh mana aku. Cakap demi lidu, jangan yang sah pergi yang pergi. Tapi mah cakap, sedih tempat orang dia yang sedih, beliau mahu aku. Saya nak guna ni dekat rumah siapa lupa. Cakap sekarang show malu beliau. Bangku yang pergi tu dia kau sah, memanggil kena mai mana tempat dua beliau. Tak ada cerita kau lagi barai. Siapa lulu mah? Lulu saya masih. Namanya jauh sedemar lagi dia lalu ni biro. Terlalu dah yang nyonya sasi ada lalu biro barai. Di nau, tu mai kaca mata saya utuh bi. Sedemar lagi ulo barai lekau gua mading ah. Di mah, cuma ada kemah ada daya. Siapa le lulu biro matau? Siapa ada tapi melu cincau barai. Di kah ulo barai le. Menu apa cukup kau mah mayung na beu, cukup dia mah macam u, menu lalu cina utara lalu itu, sedih malu dia wah, aman dia apa kah ni, tapi kan dua orang menu tu yang lima sobi, siapa ni muiya muiya pihon pihon pari, di kah sisi yang sini mengelir dia kah, suka mian pari, cakap dalam kau usang na beu, amai, sebi dia hani ya cakap pari, cakap sah jual ino, tu si mah wah tarik sana gua ni duit, tua lama baru beu kah. Sesiaji ucap pun ayah ibu dua jual lagi. Di khatul ayah lewat aku, tercium lom cahaya cini dari bedi ya, mana ini nombai thaya thawi. Di mana kau mari? Jauh payu mati neno, anak aku sulai sanlu ohega, lu outheu biawin tua bari. Mumi ya le, bedi ya anak kau ni lagi tua bari. Di khatul ulo bah bedi uci biro. Hei, dah, dah belum si biro lagi lah lelu, an orang hanya mibari. Jika bangkuan kain wei mengelir mian le, tapi bau tua biru, mumi ni beri dia juga. Oh, seno tu ye kau lalu dah. Lalu mah sedemar orang jiu kerja muda dah lagi dah boleh. Di mah, cuma dua tu je sedemar yang mahu bau. Tapi mah tak kemar dua lalu alu lalu dah yang mesuain, tapi wei melu. Siapa pe sedemar orang jia, sedemar orang sih mesir dah. Emak dah sedia yang ni nello biar bari. Jika beri dia le, mengelir mian tua tak ada cici biru. Menu apa dah yudan tak sanon eh? Ngapai sih mah? Sana guni ni masih ada, mana dia berikut? Menu apa sana diwujud dah jalan kuku biru, mana dia awam yang naik pun di cari? Ngapai aku cakap macam lupa balu tangsu bari? Tiga sana diwujud letak mengelir ya. Semua lupa beri naik bu. Siapa sih ah sana guni ni macam macam? Seno alo di lain guru yang ni tak sendiri pun tua tua melu macam ni. Cuma ruh itu kemana tu? Bahasa lawan ni lupa bari. Tika pedi ya le, kau mili, ngaru ale ngah pedua, pakai sah musuh susah bodua ate melu soga, pakai ni aniyo doka bodua bilai bari. Tika bangku boleh pawai mengelir ni ale, pediu wenyau takai bari. Mumi ne pedi lo le, bangku boleh pawai mengelir ni ale, takai ni ya bari. Karena mana mumi lo, tidak yang saya bi, tu mae kukai binya male, alung kau cang tu ya bari. Jangan mengelir cuma, tika tanya ya doa aja, tapi boleh doa mana sah doa jawari. Pedi ni tika ni dia mengelir mah, suka mian bari, cakap gua kain doa kesabi, tu mah ya cakap kesahan le,
อารมณ์ไม่จ้องไม่พ่อยก้าวหน้าไปเลยสันนิษฐานว่าเลือดเท่าแค่หน้าไม้ด่าเสียนั่นละกันเลยอารมณ์ไม่จ้องไม่พ่อยก้าวหน้าไปเลยที่ใครมาเว้ยที่ไม่หนีเลยสันนิษฐานว่าที่เข้ามาที่เปลี่ยนเลยลาบีแต่ใครหนีจากเรื่องเมียจีบีโร่แล้วก็เปลี่ยนเลยไปเลยอารมณ์ย้ายใจซะอาตัวพ่อเจ้าจะเล่าที่ตัวเจ้าสี่เดียวไปเรื่อยพิจารณาเลยรู้เดียวตัวเองเสียหมดตัวมวยก็เดียวกันจะมาเอาโกลงปลาลาบีตาบ้า อาตัวเจ้าไม่รู้แต่ใครหลงอาตัวเชียงเวียไม่สวยเลยถ้าหาไม่รู้เจ้ามาหูกันจะมาลูลูปลาลาบีตาบ้าเว้ยถ้าเจ้าตัวเช่าสี่เดียวไต้เบื่อเดียวยังไรสามารถลูไม่ไปเลยอ่ะแปงกูเป็นกันเว้ยไม่เงี้ยเลยแต่ใครเชียงเวียได้ไรจะไปดีเดาแปงกูเป็นกันเชียงเวียแล้วเท่ากันนะมาตะเคียนมาแบบเลยบีโอ้พาไปพี่ตะเคียนมาตัวสูจะมาลูพาไปเลยอย่าลืมไหมดีเสียตัวมาหรอจีอ่ะมีเมียได้ใส่ไม่ชิว จะมาดูพ่อยันสาทาบิดอสันตะกุนิยูทั้งหมดไปได้ไหมถ้าเจ้าตุสียานี่ไม่ย่าอย่างต้องคุยผิวว่าลูกจะไปดีที่ข้าสันนิษฐานว่าเดี๋ยวมาเขาขายยามบิดอที่โดนเล่าพูดว่าไม่ยอมคุยผิวไหนอู้ถ้าเจ้าตุสียานี่ไม่ย่าอย่างต้องคุยผิวว่าลูกจะไปดีที่ข้าสันนิษฐานว่าเดี๋ยวมาเขาขายยามบิดอที่โดนเล่าพูดว่าไม่ยอมคุยผิวไหนอู้ถ้าเจ้าตุสียานี่ไม่ย่าอย่างต้องคุยผิวว่าลูกจะไปดีที่ข้าสันนิษฐานว่าเดี๋ยวมาเขาขายยามบิดอที่โดนเล่
jangan dia. Di jangan orang cari no, di tu jima kena mahu. Tak kena ada lu ada sanggup ni tu bayar mahalu biaya ni. Tu mai tu bayar dia, mai biaya dia. Tu mai tu bayar ni, sanggup dia pun dua kali. Kena cari, ada mema kelingai dia kau lepas tu lari, kelingai yang lekuk tu, dia mahu ni cakap apa ni? Kelingai umi ni kah, sisi aji ulo apa ni? Mana aku kena biar dua biro. Oma, mieli oma bala. Tiba, mana jasa lagi lah? Apa je mereka lihat dia orang, terserahkan lebih dari orang guru itu kau tahu di lalu, mau dia hanya biasa ya. Mungkin dia beri dia le, kelingai itu cibir, Thailand dah lupa bari. Adik kelingai ya lo, sedemar lagi ulo apa muzat hari kelingai lebih bari. Tiga kan marga. Kek ulo apa? Sensi masih le, sen guru itu tahu bila, hari kelingai itu dekam lalu lebih bari. Menu, toto, siapa nak jila? Cemaru siapa nak lu besu tu? Tak kira mana ada si muda luar mahu. Siapa yang nyuri sah jilo aji? Dah jauh, siapa yang malu beli kau mian si jin? Sana gua neu tahu bila lu belaga. Kali ngeu dah ne tahu tak jin lu beli dia ka? Kali ngeu ya le, popo lu ahika, si si aji ulo pasi lu beli bari. Tiada ulo pasi perhalai bari. Ulo pasi le. Jodoh kena yari lain panai, keling ayu biar lepui pelai bi. Mili, ngam mili, apa tuan ayu terserahkan piya syarai lu, wanai cikgu hanya biar bari. Di mungguan uji biro, bediya sembuh tenai nobe, ani masih jodoh nyibo luaran ayu kongta ka, keling ayu ke demo, ulo bai siu terpah jom biar biro kongca lai bari. Karena malay alon le mian biro, jodoh mama terpah jom biar ka, cakar ayu bediyo si jobi, dahana le nai takhalai ya. Bediya le sih mudah dawai, anak gua biar le sokhalai ya bari. Kamiya ada usah mana, mema bala. Dah la neceu tolan le mema. Kamiya ruan nyanyi nyanyi le mema, semua kau jadi. Abi mema keliru lama, terserahkan lu tari. Ima dah tu kau sana luri belu biar la ya. Karena mah dah ha ha si mau biar. Seno belu bete de, cuma kau masih u. Tak kira mah tu, bahaya lu ya lu ya lu wene. Cuma ruha. Mema luzo jiru ye lu, jazoi dengan tu napa si? Tak kira mana tu soi no, luzo apa kanai ne lu biar bari. Mumi ne beri lu aro, bangku buat payu tak kai bi, kalau yang tu bi ne mema, sedemar lagi ulo bane mungil ma, terserahkan pi ne aja, akan dua lu ne bari. Di cima kan ma, ulo bane ni ma yang ni de kelingai ucap kai bi, tu ni ama soi kau bari. Kelingai ale, terserah lagi ulo bane pat habi yo. Pupu ne bi ne me, pupu ne bi ne me. Cuma aku mukho bane, tawam mari itu ye, pupu nebe ni biasa zilu, tanah zoi ohi tawam mari. Karena mana le, kelingai ye ohi dah jauh, tercium yang tuh dah terus sibuk mele, aku cebi lo. Kelingai le, sekarang sih ne, tiup biar langsir lu suka, kelingai tu terus dah suka dua bari. Tiga kelingai le, karena mana bau pada dua bari. Semua jossa thari, mewuji ulan ne tempat thari, karena mana le kani, siungkan ni bari. Mewu awak mitho thara jauh. Pulau ni bermale, kelingai ya tu bai si demi ayah ini, ni u nak kau, demi sokain tasha bari.
ดีข้าแค่นั้นมาขลิงเงาจีก้าเสียมันเท่าไหร่หนอเว้ดอตาจีอ๋อเหี้ยบีอ่ะสองสวยไล่เดียข้ามาขลิงเงาแค่นั้นมาเลยเท่ามาบาลาบีเมียจีบอกมาวันนี้อาเมาเลยตัวบาลีดีเช่นมาเว้ตะลงบอกมาเลี้ยงเลี้ยงเลยเดชนาดีวิธีเข้ามากะเลี้ยงเลี้ยงเนี่ยมาทายาบีตะลงยังสองเท่ามาสิเดวิยังจะเสียตะลงสวยเท่ากะแค่นั้นมายี่ยาไรสันอาสักข้าวมันหาแค่หูละปังกู้เว้นใครมาอาสักข้าวประตูอ่ะไปเช่าเว้นเลย อ่ะคุณรอเช้าก็วันนั้นเองอะไรมาเล่นในวิสุรอย่างอ่ะสักข้าวไปเช้าวันนี้วิบ่าวลูกยาลายาแค่นั้นมาเลยข้าวข้ายังมีรอมาหอบบ่าวตะเคียนมาจะมาตะเคียนมาเอาสวยลงลูกบ่าจะมาดูอารมณ์ตีแค่โม่ดูอัตเต้ไหมจะมาดูสิ่งเดียวเนี่ยตะเคียนมาเอาดูอัตเต้มันแค่ไหนบุลูกยาบารีเมนูอารมณ์มาในวิจะเขียนรอตีเจนเสียงเจนสุดละเราอยู่รูไม่เอาที่กบ้าล็อกกาจิวง่ายเอาวิสุกเรียก ตีเจียวเสียงเจียวง่ามาสิเนบีเว่ตีเจเน่เสียงเจียวเมนูเล่เล่ารูไม่เอางาเล่เล่ารูไม่เอาดูเดียวหาเพ่เชยมาเชยเม่เพ่เชยมาตีเมสุระกันจะมาลูลูซีมันบิดาเว่ถ้าเจ้าเมนูอารมณ์งาด้วยจูซายงกันในชาเราอย่าเลยบ่างาอยากไม่อยู่มันหาแค่บุษย์หน่อเมนูงากูแรงอับเยบียเลยไหมแปงกูเป็นใครอ่ะอับเยบแทนบาเลสุระเมนูอารมณ์ตีบิดาเว่งาอยากสักข้าวน้ำไม่เท่าไหนดูอ่ะตีแทนเมลูเปล่าเลยอ่ะแค่นั้นมาเลย สันนิษฐานว่าชีวิตเรามีลมยานในชีวิตเราไม่ยิ่งมีสิ่งจะลาบีอารมณ์แม้สิ่งที่ใครจะเกิดเรื่องนี้จะมาดูตะเคียนมาส่งเสริมขนาดไหนมูตะเคียนมาไม่ใช่เนาะจะมาดูเยาว์ผ้าที่เป็นไม่ใช่ดอกบุลบยาบารีที่ข้าสันนิษฐานว่าตะเบียนชาบีดอกเพราะว่ามาชาวแหลมบุแหลมไม่ใช่บุชาวเชียงไม่ใช่เลยรู้สระแหลมไม่ใช่เลยแหลมออกมาชาวแหลมนี่เลยไม่ยิ่งอยากมาตีชาเลยตลอดระยะบ่ เท่าเมนูอาโลตีน่าเลยท่าบ่ากุยเก่าในเดือนแล้วเนี่ยแล้วมีอาชีพอะไรมาจูซานเนี่ยเมนูอาโลมอร่าเป็นพัดเดนเลยไหมเก๋ง่ายสักข้าวน่าท่าบีโร่เสียเสียจีเน่ตู้เย็นมีเลวเปียโนไปเลยบ่าเมนูจังที่ใครทายาด้วยเอเดนยาวเลยเจ้าแมนบีโร่เสกุตาไปเลยบ่างาตีตัวแกยังมาปังกู้เป็นใครอ่ะอเมซ่ามาเทมาซีเน่เมนูเยลูยาเจ้าปังกู้เป็นใครอเมซ่าเทงเงยงารู้เยคงได้ข้าจะเสียอะไรไม่รู้เปล่าเลยยา แค่นั้นมาเลยพามามาได้หน่อยไหมตัวมาเลยแล้วเทมาชีเดาวมีเบี้ยหมอทุ่งใส่บีโร่แต่ยังเอ็นเชงงูนี่บารีเจเน่เมงลีอาลงเลยใส่ดีใครจีกเวเร่เห็นเงยโยจ้าบารีที่เดาอุลอบ่าวจีเดาหน้าเลยจูมียาวเปลี่ยนเลยพี่ไปเลยบารีเสดมาโรจีเอ็มมีมาเลยเลยตัวมาโรจีอยู่เปลี่ยนพี่บีโร่วันนี้จีกเวสองงูนี่บารีที่เขาอุลอบ่าวเลยวันนี้น่าแข่งสันนี่ยาร์เลยสันนิษฐานว่าอยู่ขยุนอาตะเห็นเงยจีได้บารี สนาดีวิยาโรตุไม่นักแค่มาตุยมีแอนจ่าลาบีตลอดยาวสองหมอมาเขาเตรียมบีโร่เล่นในยาบารีอุลอบาเลยสนาดีวีดัวตนาคิวนาตั้มีเป็นเมตัวเกดินเบจิเป็นเมเลยอารมณ์ชาบารีแซนกุนิมาตุสิมาไม่ชีโรบ่าวดีเชมาเสียใจอุลอบาเลยเสียมีเอาใส่หน้าเรียมีโอเดียงจีลาบีใส่ลูกชายเรียนเนี่ยที่มีโอเรียเสียบ้าจ้าอย่างเปียโนอาราเลยบ้าพี่ด่าเลยมาดิวทุสันไลด้าลูกสุก้า มีโอ้อันนี้อยู่ปีตัวบารีที่เดาเช้าโชว์จีเน่มีโอ้ด้วยนะมาชีเดซีมีเอาไม่ขาดอะไรเนาะอารมณ์ไม่ใช่ลูกชายเลยฮะเนี่ยฮะมีโอ้เร็วสันกุนให้เดียวนี่เลยพอรู้เช่นวิดีโอยาวนี่อะไรลูกสุก้าแปงกู้เป็นใครเว้ยไม่งี้มีอะไรเลยวิดีโอฮอร์รี่มาดีซีเน่เมนูตะเคียนมาเอต้าเกลูยานี่วิลูวันตาอายาโอเฮียบอสุบารีที่ข้าแค่นั้นมาเลยอันนี้น่าอุปยลาวิดีโอพอรู้เช่น แกรู้อย่างนี้เหรอล่ะแซนกูนี่เนี่ยมาป่าไปเนี่ยพอเราบีโร่แกรู้อย่างมาเลี้ยลูกเปลี่ยนเลยไม่เนี่ยค่ะที่เสียอยู่จีซามาโอ้ช่างว่าอันนี้ยังแต่ไหนบีอันนั้นเอาแค่จีซังถ้าแซนกูเสียนี่เนี่ยนั่งกว่าอาเทมาแซนกูเนี่ยสิเนี่ยบีที่เสียอยู่ได้เลยเนาะเมนูตะเคียนมาแข็งสันนี่อะไรเว้ยนะเปลี่ยนกันตัวเลยไหมเก๋ๆอันนี้ยังสงสัยได้เลยบีโร่ลูกจะว่าดีที่ข้าแปงกูเป็นใครมาไม่เคยมีอะไร มีอู่นี่มาไว้องลาบีโร่อารมณ์แม่อ่อนเลยฮะเนี่ยจะมาดูตะเคียนมาอยู่วีนเอามาชี้ยันไหนเนี่ยนักเก่านำยาดีอาเมียอู่เร็วแซนกูนี่เนี่ยดีลาบีโร่เทวีตัวละลาลุเตียรุบบอกเบี้ยวสู้จ้าบารีที่นั่นดอกสุญญ์ซ้อโอ้ยจุ๊ยจ้าบารีแค่นั้นมาเลยมีอู่เรามาชี้เจสซี่มียาวจุ๊ยเป็นการลีเดียวคัดเทวีโร่แซนาดีวิวได้ปูดอ่ะเบี้ยเซมารีที่รูปเบี้ยเซียนเนี่ยมีอู่เรามาอันนี้ยังบริสิลีมียาวจุ๊ยรูสวยเท่าไรบีเซียอยู่ขั้ว
ตัวมาก้องสาวมามีบารีเสด็จมาโรจีเอ็มมีมาลีเอามาแล้วก็เวมาวิเศษทารีปารีสีลิมยามเชบารีอุลอบาเลยแค่หน้าไม้และเทมาสีเดปารีลงลิมยาวจีบีโรดีปารีลงลิริยาเจ้ามีมาลีเอ็งก็ปารีลงลิเวลุสูบีโรทศนิยาวเส้นสันนิเรฮันเนยยินดีบารีฮะเจ้าตีบีโรคุณอาโรวะเจ้ามีมาลีอยู่แค่หน้าไม้ทยอยใส่ข้อตัวเกเรมาละ มีโอ้พัทไทยเนี่ยสังสอยขยันอะไรใช่ไหมตัวเองแล้วก็วิ่งกับบริเซรีมีโอ้เดียวเปลี่ยวจากตัวรับใช่ไหมที่รู้ใจเนาะบริลองลีเรก้าสันกุนีป้าตัวอะไรที่เนื้อรูปยาลายาอุลอบายมีมาเลียวเหงาบีโอที่รู้ว่าพ่อพ่อเอ๋จะขารู้ว่าต้องมีเอ๋บริลล์เกาหลีจูบยาตัวรีที่รู้บริเซรีสับปูดว่าพ่อพ่อเอ๋เสียตัวลองงานเนี่ยยาตัวรีเสียตัวลองงานเนี่ยนี่ปูจูอันนี้เลี้ยวยาลูบริโก้จูบยาสันไงเนี่ย ที่รู้สาเหตุเนี่ยเว้ยอารมณ์ไม่ใจเนี่ยอันนี้ยังเสียไม่ตรงเลยอยู่มีนานเนี่ยใจลงลุ่มเอาเป้าเผาไปหรอปริมาตีท่าแกเลยอะไรเชิงอาสาไปหรอแต่มีเอ๋ปริลล์เกาหลีอ่ะเชี่ยวมวยเราเว้ยแต่มีอะไรปริลล์เนี่ยแนวใจลงลุ่มพี่ตัวมาสู้ลุ่มทั้งหมดเป็นเนี่ยตีหน้าแกเลยตีมาจากที่ไหนมาที่ปริลล์อยู่พี่ยังไม่รู้สวยท่าอะไรหรือเปล่าบารีที่ข้าตัวมาโรจีอะไรอารมณ์ต้องพอเป้าตัวไปหรอข้าต้องสั่งเงินกันอ๋อแล้วซาตั
တကယ်တော့တခုမခုပဲနဲ့ကျုပ်ရဲ့မြေမာလေးရဲ့လက်ထက်ကပတိလက်ကောက်လေးတွေကိုရောက်နေရအောင်ဒါကြောင့်ကျုပ်ရဲ့ဆေးတူလောင်ကဟာတခိုးတွေဖောက်ထွင်းထားတဲ့လက်ရာမတွေ့ရပဲနဲ့ဆန်တကူးဆေးနီလေးဟာပျောက်ဆုံးသွားခဲ့တာကိုအခုတော့ဆန္ဒဒီဝီအတွက်အလွန်လိုအပ်တဲ့ဆန်တကူးဆေးနီအနှစ်ကိုရတဲ့အတွက်အလွန်ပဲကံကောင်းသွားပြီသူမအသက်မသေးနိုင်တော့ဘူးလို့ပြောပါတယ်ဒီနောက်တော့ဆန္ဒဒီဝီရှိရအောင်တွားရောက်ကြည့်ရှုပါတယ်ဒီအချိန်မှာဆန္ဒဒီဝီကလည်းကန္နမာတိုက်တဲ့ဆေးရည်များကိုဒဇွန်နှစ်စွန်းတောက်သုံးပြီးတဲ့နောက်ယောဂဝေဒနာများတက်တာသွားသလိုရှိပါ रे လဲနေရမှာအာယူပြီးတော့ထားထိုင်ပြီးစံတကူးဆေးရည်အစွမ်းဟာအလုံးထူးခြားတာပဲကျမဆေးကိုတစ်ခွက်ပဲတောက်ရသေးတယ်ယောဂဝေဒနာတွေအတော်တက်တာတွေရှင်ထဲမှာအသက်ရှူမဝသလိုဖြစ်နေရတယ်လဲတဖြည်းဖြည်းရောပါသွားတယ်လို့ပြောပါ रे ဒီအခါဆေးသမားတော်ကြီးဥလောဘခေါင်းညှိလိုက်ပြီးတော့စံတကူးညီအနှစ်ဟာအစိတ်တကအစိတ်တို့ရဲ့ဘယင်ပဲဒါကြောင့်မိန်းကလေးရဲ့ယောဂဝေဒနာတတ်တာပြောင်းကင်းသွားရတာပဲလို့ပြောပါရည်။မုံမြင့်တဲ့ပေသီးတို့ကလည်းဆန္ဒဒေဝီသခင်မရဲ့ထူးဆန်းတဲ့ကံကြမ္မာကိုကြည့်ပြီးများစွာအံ့ဩနေပါရည်။မုံမြင့်ကတော့တပြင်းုံချပြီးဆန္ဒဒေဝီသခင်မရဲ့ကုသိုလ်ကောင်းမှုတွေကြောင့်သူ့အတွက်လိုအပ်တဲ့ဆန္ဒကူးဆင်းဒီအနေဟာတိုက်တိုက်ဆက်ဆံရောက်လာရတာပဲလို့ပြောရည်။ပေသီးကလည်းဝင်ရောက်ပြီးတော့ဟုတ်တယ်ဗျဆန္ဒဒေဝီသခင်မအတွက်နောက်ကောင်းနှက်မြတ်တရားစံတကူးဆေးအနှစ်ကိုရှာဖွေပေးလိုက်တယ်လို့တောင်ပြောနိုင်တယ်။တိုက်တိုက်ဆက်ဆိုင်ပါ။ခလေးမလေးအုံမစီကိုရောက်နေရအောင်။တော်တော်အံ့ဩဖို့ကောင်းတယ်။စန္ဒာဒီဝီရဲ့ယောဂဝေနာပျောက်ကင်းသွားပြီဆိုရင်တော့ခမားရှာနေတဲ့ယမင်းသူစာရုပ်လေးကိုပန်းကိုပွင့်ခိုင်းရပြန်ပေးမှာပဲလို့ပြောပါရည်။ဒီအခါမိုးမြင့်ကလည်းခေါင်းညိတ်ပြီးတော့ဟုတ်တယ်ဗျာ။ကျုံမိတ်ဆွေလူခွာစာကြီးသုံးယောက်စီကငားရမ်းသွားတဲ့ယမင်းသူစာရုပ်လေးကိုလည်းပြန်ရလိမ့်မယ်။ဆန္ဒဒေဝီဟာရမင်းသူစာရုပ်လေးရဲ့အစွမ်းနဲ့စိတ်ကုစရာမလိုတော့ဘူး။ကျုပ်ရဲ့တာဝန်တရက်တော့ပြီးပြီပေါ့လို့ပြောပါရည်။ဒီကပေသီးကထပ်မံပြီးတော့ခမားရှာဖွေနေတဲ့ရမင်းသူစာရုပ်လေးကိုပြန်ရတာကတော့ဟုတ်ပါပြီ။ခမားစီမှာတိန်းထားတဲ့ပုဂံမင်းကင်ဆောင်ခဲ့တဲ့တန်လျက်ဆိုတာကိုရောခမားကဘသူစီမှာအနှံ့မှာလဲ။အခုအချိန်ထိယုံကြည်စိတ်ချရတဲ့လူကိုမတွေ့သေးဘူးမလားလို့မေးလိုက်ရ။မိုးမြေကတွေ့ပါပြီဗျာ။ပကံမင်းကင်ဆောင်ခဲ့တဲ့တန်လျက်တော်ထိမ့်သိမ့်နိုင်တဲ့သူဟာတခြားလူမဟုတ်ဘူးဆန္ဒဒေဝီသခင်ပါပဲ။သူမကတိုင်းပြည်နယ်လူမျိုးကိုချစ်တယ်၊ကိုကျိုးစော့အနှင်းနာခံတတ်တယ်။နောက်ပြီးတော့သူ့ရဲ့လက်ထဲကိုရောက်နေတဲ့တန်လျက်ကိုလည်းထိမ့်သိမ့်နိုင်တဲ့စွမ်းရည်တက်တည်ရှိတယ်။ဒါကြောင့်ဆန္ဒဒေဝီသခင်မကိုတန်လျက်တော်အနှံမှုအတွက်ဆုံးဖြတ်လိုက်ပြီလို့ပြောလိုက်ရာပေသီးကလည်းခေါင်းတဆဆညိတ်ပြီးတော့အေးဗျာခမရဲ့အကြံသိကောင်းပါလေလို့ထောက်ခံပါရီ။မိုးမီကလည်းသူဘဝရဲ့အဓိကတာဝန်ကြီးနဲ့ရပြီးဆုံးသွားတာကြောင့်စိတ်ထဲမှာလွတ်လပ်ပေါ်ပါသွားတဲ့အောင်ရှိနေပါလေ။မိတို့ပင်ဖြစ်စေသူ့ရဲ့နားထဲမှာတော့ဆန္ဒဒူဝီပြောခဲ့တဲ့ဘဝအတွက်ရှောက်ရလမ်းမရှိဆိုတဲ့စကားဟုတ်တာပဲ့တင့်ထပ်ပြီးတော့ကြားရောက်နေပါလေ။ရှောက်ရလမ်းမရှိတဲ့ဘဝအတွက်တော့သူတို့မိကဲတို့ဆက်ပြီးတော့ရှောက်ကြရမလဲဆိုတာဗဟေလိဖြစ်နေပါလေ။မိတို့ပင်ဖြစ်စေသူတို့အားလုံးကတော့ဘဝဆိုတဲ့လမ်းပေါ်မှာဆက်လက်ပြီးတော့ရှောက်လှမ်းကြရအောင်မှာပဲဖြစ်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာရွှေလင်းရုံဆိုတဲ့ဝတ္ထုဇာတ်လမ်းကြီးဒီနေရာမှာအဆုံးသတ်သွားပါပြီအခုလိုမျိုးအားပေးနှားထောင်ခဲ့ကြတဲ့အတွက်
အထူးပဲကျေးဇူးတင်ရှိပါတယ်။နောက်နေ့တွေမှာလည်းဇာလံကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။